ဒီမှာဒီနားလေးမှာအဲဒီနားလေးမှာဗျာကြည့်ဒီနားလေးမှာတားမျိုးဝိုင်းချနေတဲ့အချိန်မှာဘာဖြစ်လို့သူတို့မဝင်တာလဲတာဝါထဲမှာသူတို့သူနည်းနည်းတော့ဝင်စပယ်စနောင်းထင်ကနည်းနည်းတော့စပယ်ဝင်သုံးပြီးတင်းနေတဲ့ထင်တယ်ဘာဖြစ်လို့တားမျိုးကကြည့်လိုက်ချက်ချင်းတမ်းမပြတ်သေးဘူးဗျာနည်းနည်းလေးတော့သူတို့အဲလစ်လည်းအဒီရှိသေးတယ်ကူဖရာလည်းအဒီရှိသေးတယ် right မေဒီတိုင်လည်းအဒီရှိသေးတယ်ဒါပေမဲ့ subscribe ပါလေးဖြည့်ပြီးပါဦးသူတို့မဝင်လဲဆိုတာဒါကတော့ကျွန်တော်ကတော့ကျွန်တော်အမြင်ပြောပြရအောင်ဆိုတော့နည်းနည်းတော့ဝင်ပေးတင်တယ်လို့ထင်တယ်အဲအကြရင်ကျွန်တော်တို့ဟာရာပူဇာပြန်လာတဲ့အခြေအနေမျိုးဆိုရင်တော့ဘတ်တယ်နည်းနည်းလေးပြန်ဆိုင်လို့ရမယ်ထင်တယ်ပေါ့နော်အရန်ဟိုဘက်ကတော့အရန်ကြည့်ဟိုဘက်ကကြည့်ရင်တော့ဟိုဘက်ကတော့အရန်တာနေရပေါ့နော်ဒါပေမဲ့နည်းနည်းလေးသူတို့ဘတ်တယ်ဝင်ဆိုင်တဲ့အခါမျိုးကျဟာရာပူဇာဥမာဖိနှိပ်လို့ရရမျိုးခြေနေနေဖြစ်လာနိုင်တယ်ပေါ့နော်အဲဒီမျိုးလေးရှိရပါဘူးဒီပွဲကတော့ကျွန်တော်ထင်တာကသူ game 3မှာတော့ကျွန်တော်ဖယ်ကွန်ကဆော့သွားတာလုံးဝကောင်းတယ်ဗျာဒါပေမဲ့သူ game 2မှာတော့သူနည်းနည်းလေးသူတို့လောသွားပေါ့နော်အားလေးပိုင်းလောသွားတာသူတို့အဲဟီရိုကီတွေအများကြီးပေးလဲရတော့နည်းနည်းလေးသူတို့နောက်ပိုင်းဘတ်တယ်ဆိုင်ပေါ့နည်းနည်းခက်ခဲသွားတယ်လို့ကျွန်တော်ထင်တယ်ဗျာဆိုတော့ game 3ကတော့လုံးဝကောင်းပါတယ်သူတို့ဆော့သွားတဲ့ပုံစံလေးလုံးဝကောင်းတယ်ဟုတ်တယ်တူဒီဂီကိုမပန်းတာနည်းနည်းမှားတယ်။အဘယ်ဆိုတော့ဒီဂီဆိုတဲ့ဟီရိုကဘယ်တယ်ဆိုင်ရတာဗျာ။အဲ့လိုအဲ့လိုပေါ့လို့အဲ့လို drop pick မှာနည်းနည်းတော့ပေါ့လို့မရဘူး။ဒါအဘယ်ဆိုတော့ဒီဘာလို့ဆို AI မှာ AI တို့ကြည့်ဗျာ AI ဆိုရင်တို့ကြောက်တဲ့ဟီရိုဥမာဒါတဲ့ပဲတို့ကောင်ဒီကောင်တို့ဒီကောင်ပိုင်တို့ကြောက်တယ်တို့ဘယ်လိုပဲပြောပြောဗျာတို့ဒီကောင်ပိုင်တို့လည်း short အောင်နောက်တယ်။အဲ့တော့တို့ဒီကောင်ကိုဘန်းမယ်ဥမာတို့ Lancelot ဘန်းတယ် Lin ဘန်းမယ်ဟုတ်တယ်မအဲ့ကောင်တွေတို့ထင်းရနည်းနည်းခက်တယ်။ဟုတ်ဆိုကန်ကသူကျွန်တော်တို့ကြည့်တာကန်ကသူ land slot လို့လင်လို့ဆိုတာတော်တော်လေးမစိုးပြတော်လေးကောင်းတယ်လို့မြင်မိတယ်ဆိုတော့အဲ့လိုမျိုးလေးဒဲဘန်တာဟိုဘက်မှာလည်းတော်ဒါပေမဲ့သူ degree ကိုဘန်ဖို့မေ့ပါတော် m2 မှာကျွန်တော် m2 ရဲ့ degree ကိုဘန်ဖို့နည်းနည်းလေးဒါမေ့လျော့သွားခဲ့ပြီပေါ့နော်အဲ့လိုမေ့လျော့သွားခဲ့ရဆိုတော့နည်းနည်းတော့ဒီဘွဲကနည်းနည်းလေးတော့ဟုတ်တော့ k ရဲ့ selina ကိုလည်းကျွန်တော်တို့အဲတော်ໃຊ້တဲ့တဲမှာ k selina ရဲ့ kinetalia ကတော်တော်ကောင်းတယ်တော်လေးကောင်းတယ်အမကျွန်တော်ကကြတော့ဟိုဖယ်ကွန်ဟိုဘာလို့မပြောလဲဖယ်ကွန်ကကြတော့ကျွန်တော်တည့်ရဲ့လူကနည်းနည်းပဲရှိရပါသားဥမာနာဟိုမီတို့ဂျက်စတင်တို့အဲသူတို့ဘိုဒီဆိုင်လန်တို့ဘာလို့ကြတော့နည်းနည်းလေးလှမ်းတော့လှမ်းတယ်ပေါ့နော်ယဲလိုဖလက်တို့ဘာလို့ကတော့တည့်ရောတည့်တယ်ဒါပေမဲ့အဲ့တော့ဂျက်စတင်နဲ့နာဟိုမီတို့ကတော့နည်းနည်းပိုတည့်တာပေါ့ဒီဘက်မှာကတော့ကျွန်တော်ကတီဗီသားလူတွေပဲဆိုတော့ဟုတ်တယ်ဟုတ်တယ် damage ဘိုင်းကိုပြောတာပေါ့နော် armor ဘိုင်းနဲ့ဟိုလိုမျိုး defense ပါကြတော့ဟိုဘက်ဖယ်ကွန်ကအားတော့တာကိုယ်ရမ်းမိုက်တယ်ဆော့ပါဟာပဲလေကိုယ်ကရမ်းမိုက်ဆော့ပါThank you so much guys did it night ပါလေကိလုံးလုံးလိုက်တယ် yes တကယ်လို့ तू ပြန်ပြီးတခုသွားယူပြီးအားစားရယူလိုက်တာအားချောသူတို့ phobias ban ထားတယ်ဒီလို blink ကိုစေးကဘာလဲ live လွှင့်နေလားဘာလို့လဲဆိုတော့သူတို့ဒီ selina ခဏနေအနောက်မှာထပ်လိုက်လာမယ်ဒီဟော damage အားစားရယ်တုံးတက်ပြနေတော့အားစားရယ်ရဲ့ damage ဒီကောင်းနေအဲ့လိုပဲတစ်ဖက်ကိုဒီ weight ဆို14-0ကျွန်တော်မကြည့်လဲပါဘယ်လိုဖြစ်သွားတာလဲလူကြီးနေတော့တော်တော်ပြတ်တယ်ဂိမ်း1မှာလည်းနိုင်တိုင်းဟီးရိုးရ14-0ကနည်းနည်းတော့လည်းသူတို့လူကြီးနေတဲ့ဟီးရိုးနည်းနည်းလေးတော့ထူးဆန်းတယ်ဘာလို့ဖြစ်သွားလဲလို့အဲ့တော့ဘယ်တော့ထိလုံးလုံးနိုင်မလဲဆိုတော့ပွဲလေးရောက်မှာပဲဆက်ပြီးကြည့်ရမယ်အဲ့တော့ Justin သူပြင်ကြောတဲ့အချိန်လိုက်ရွှတ်ထပ်မှာကျတော့ဒီချစ်ပါဘူးဒီနာပေါ့နော်ဒီနာကောင်ရဲ့လုတ်ွက်လေးကိုလည်းကျွန်တော်ကြည့်ကြည့်နေပြီးတော့ဒီဟာရာဘူဇာပါလာတဲ့အနေထားတစ်ခုโอเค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  sir အဲ့ဟာရာဘူဇာကိုဘယ်လိုမျိုးများထိန်းချောင်းပြီးတော့ဆော့နိုင်မလဲမစ်ကလည်းဒီကူဖရာမေဒီယာဆိုတော့ကြလေလုံးဝကွန်ဘိုလေးမေဒီယာသူ့ရဲ့ဘလင်းနဲ့ကူဖရာကိုခေါ်သွားမယ်စိုက်ကိတ်ကတွက်ပတ်မယ်အမကူဖရာကြီးကပါလိုက်သွားမယ်ကျွန်တော်ကိုသေးကြီးကကြည့်မလို့ကိုသေးကပြီးမှမပြီးသေးတယ်ရှယ်ရိုးကြီးဘိုင်ဝင်မယ်အမအဲလစ်ကလည်းသူ့ရဲ့ဖိကာကြီးပါလေသူ့ရဲ့ဒီဘလက်အော့ကြီးပါလေတချွန်ကြီးပါလေပြီးတော့အင်ဖာနိုတွေဒီဘွဲ့တကယ်ဘယ်လို40ကျွန်တော်အဲ40ဘွဲ့မကြည့်လိုက်ရအောင်ဒါပေမဲ့ AI ဘက်ကပစ်ကဒီအမှန်တိုင်းကျွန်တော်အနေများတယ်ဒါပေမဲ့ကျန်သွားရင်ထိန်းလို့မရဘူး reverse time ဒင်းချိတ်တာနဲ့အဲ40ဘွဲ့အပြင်တော့တူရယူဒီ Roger Hyper ထုတ်တဲ့ဒီဘွဲ့ကနည်းနည်းအခုနောက်ပိုင်းမှာနည်းတော့40ကနည်းနည်းတော့ပြန်ပြီးတော့တွေ့ရပြီနည်းနည်းပေါ့နည်းနည်းပါနည်းနည်းနည်း YF ကအရင်က resolution တင်း resolution ရ YF လားဟုတ်တယ်ဟုတ်တယ်ဘရိုကျွန်တော်အရင်က DK တို့နဲ့ DK တို့ YF ကတက်ကလန်နဲ့ပဲဟုတ်တယ်အဲ့တော့ Roger Lincoln ပေါ့UBD saw mine at level 4 by a base fight oh bp ra roger like a flicker shake a raise slap ma kaung light da yang ye kaung me ya shi ke ya ba na kaung la pu yan image ka thi twa da da mai naw song song tat ni ne hero ke ya light da ro tinar yi da kufra wo be ya light de ba so mine ne ya la pu ni ne level 4 ri by ne me ma chou pi ro thauk tha ya ba di selina ye trapper ro ja le le tiam ma vision ya same ပြည်တယ်အဒီကီကောင်ဒီကီတကောင်ကတော့ဒီထုံနေဒီ vision ဒီတိုးအတွက်အရန်စင်မပြေဘူးဆိုပေမဲ့လည်းပဲ
Moin ada buaya, beru ni. Kumiao, siapa mau jawab? Hai bye, hai bye, kaya apa dia? Ha, ada yang sura, macam uang hara budaji. Hara budaji kiri lepas dua minit ya. Tuh Selina mau air dua tahun mana? Eh, macam tu Eddie kau, dia lapu ni tu Eddie, dia Eddie itu pihin tomi loh, nenek. Tersakkan sih nak lagi, Eddie ngah pihin tomi, ah tomi. มันตั้งสักแก่เราจะเอาเนาะมันตั้งโชว์จะเอาอะไรลงไปจะเอาให้เราพูดอะไรไม่ตั้งสักแก่ไหมคุยไม่เอาอะไรสัวอะไรเนาะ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 สัวอะไร
4ပို့ကြတယ် maybe ကတိတာနဲ့ပွဲလေ3မိနစ် hero ကြီးရောပါ maybe ကတိတာနဲ့ပွဲဆောင်းရမ်းမိုက်တူတပြန်ကိုတပြန်ပဲဗောနော်ဘာတပြန်ကဲမိုက်လေ game 1တော့ကလည်း fail ပွဲလို့ဟော maybe ရဆောင်းကောင်းလာတကယ်ပါအဲ့တော့ဒီပွဲက maybe က AI နေနေတော့ဆောင်းကောင်းလာတကယ်ပါစားတီးပြီးပြန်ပိုင်ဆိုင်သွားတယ်။တင်းတော့သူချောက်ကိုချတော့တကယ်အမှန်ပဲဗျာ။ကိုင်နေတာအဲ့ကတည်းက။ဟေးရရှိထားတယ်။ဒီဘက်ကကူဖရာတွေပါရထားတယ်။နောက်တစ်ပစ်ဘန်းမှာလည်းကောင်းတယ်မလို့ပြောနားအောင်လား။ဆောင်းကပစ်တစ်ခုရတယ်။ဟေးမလဲနားအောင်။လောလောဆယ်နေသားတစ်ခုလူပြီးဒီဒီ။ဘောကအဲ့လိုဟာလိုပဲလုံးမယ်လုံးမယ်လည်းမလုံးဖြစ်လိုက်ဘူး။တော်လေးသူယုံပြသွားတယ်လို့ပြောလို့ရတယ်။ဘာလားမနေ့ဟာနဲ့ဂျင်းနေပဲ။မနေ့ကဟာနဲ့မဂျင်းနဲ့ကြမ်းပြတာနော်။ဘာလို့ကြောင်းလားပြောင်းလဲ။ဟိုဟောကဒီဘောကျွန်တော်သိချင်ဒီဘောကဘလို့340ဘလို့ဖြစ်သွားလဲဆိုတော့ကျွန်တော်ဟုတ်ကဲ့ဘာလို့တကောင်လောက်ဘူးပို့အခွင့်ရေမရသွားဆိုတော့သိတယ်။အဲ့တက်ခါရတယ်။နောက်တစ်ပတ်အဲ့လိုမျိုးပွဲရကျွန်တော်ရှားတယ်လေကျွန်တော်တော်တော်ဖြစ်ခဲ့ဖြစ်တော့ဖြစ်ခဲ့ပွဲတင်တယ်ဗျ။ပြီးတော့ဘတ်တယ်ဆိုင်နေအဲ့မှာလေလုံးဝချစ်တဲ့အဲ့ဒီကဒီနေ့တွေ့တာမင်းပို့တော့ကောင်းတယ်လို့အစလေးလို့ပြောချင်ပါလေဒီပွဲမှာတော့။အတူယုံသွားရဲ့ဗျာဒီဂိမ်းမှာ။မယုံနိုင်ဘူး။နင်းဆုံးခါတော့အတူယုံလို့ကောင်းအောင်ဗျာ။ Subscriber 1.5 ဖြစ်သွားရင်တော့တောင်းချောက်ပရိုမိုဟုတ်တယ်။အမဩဒဂီထားပြီးတဲ့လုံးဝအလှလေးပဲဗျာအေးတက်ဒကီ thank you so much ကိုသေး AI နီးနဲ့ညံကောင်းဂိမ်းတန်တို့ပါလားကိုကြီးဩသူတို့လည်းမျိုးခုနကတော့ဂိမ်းတန်ကျေးပြီးပါအခုကျ channel subscriber thank you တော်တော်ကြည့်ရှင် episode 3ပါလေကိုပေးမှာအဆင့်ပေးပြီးမှာဟုတ်လားလမ်းဆောက်ပြီးတန်ချမှာကူဖာလည်းမပန်းကွာထက်ပြီး AI နီးပိုင်ဆိုင်လား channel subscriber လေးသွားလို့ပြပါဦးတင်းရပါတော့နော်ကတကွက်လေးမင်းနိုင်တော့ထပ်ကားမြေဆိုမိမိအခြေအနေနဲ့ဟုတ်ပြီဟိုတော့ BG Show ရဲ့ Maybe ကိုပဲပြည့်ပြည့်နေကြတနာပါတယ်ဟုတ်တယ်ပေါ့မို့အရင်တော့အဲ့ဒါမတူလေတို့ပဲဘာလို့ Maybe ကအရင်တော့ဆော့ဆော့ဝင်တော့ကသူကဒီ public player လေတဲ့ကွ public player ဆိုတော့သူ့ရဲ့ဒီ scale ကတင်းနဲ့မဟုတ်သေးပဲနဲ့ public ပုံစံမရှိနေမှာပါဗျာတိလာဘာလို့ဆိုကျွန်တော်လဲစဆော့တွေကကောင်းလာတဲ့လူတွေမှမဟုတ်တာကျွန်တော်လဲစဆော့တော့ဒီလိုပဲအတင်းတစ်ခုတော့ညီအောင်ကျွန်တော်တို့က train ရပါဗောသူအပေါ်တင်းစမေးချမ်းနေတဲ့အနေအထားတစ်ခုမှာအောက်မှာ silent နေနေတော့အဲ့လိုမဟုတ်တော့ maybe လဲသူဆော့ဆော့တော့ကတော့ဘယ်လိုတော့ချက်ချင်းကကောင်းနေမှာဒါပေမဲ့တော် maybe ကကျွန်တော် maybe ရဲ့ပုံစံကိုကျွန်တော်သဘောကျတယ် maybe ရဲ့သူအဲ့လိုအဖမ်းကောင်းနေတော့အရင်ကောင်းလို့ကာဂျာတော့ air jet တော့သူဒီမှာတော့ချောင်းကက်ဒီတာတော့တကယ်ဗျာအဲ့လို maybe ရဲ့ဖမ်းတဲ့ကောင်းနေတော့ကျွန်တော်တကယ်ကြိုက်တကယ်ကြိုက်တယ်အရှင်နှစ်နာရီပြည့်ရတော့မယ်ဗျာလုံးဝတကယ်မိုက်တယ်အဲ့ဒါတကယ်ကောင်းတယ်ခုမှ chemistry မိလာတယ် maybe ကဟုတ်တယ်ဘရော့တယ်ဟုတ်တယ်လုံးဝကောင်းတယ်ဟိုမြန်မာနိုင်ငံရဲ့ temp player ကကို maybe ပဲကိုအားစီ nice nice yes bro yes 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 အဲ့တော့9မိနစ်ပါကိုညီကိုအညီမေးခွန်းကြမဖြစ်ဘူးလွင်မျိုးတယ်မင်္ဂလာပါ bro တစ်လုံးပါအဲ့တော့ fake one နေနေဆိုင်လေအေးရိုဂျာနဲ့ share ကြတာဟာရိုဂျာအေးရိုဂျာကတော့ကျွန်တော်တို့ဒါတခုရှိပါတယ်ဘာလို့တော့အဲတမနာအေးကြတော့တမနာအေးရရိုဂျာဒီ MV စကင်ကရိုဂျာအေးဆက်ထုတ်ပေးထားလားမလဲကြိုပြီးတော့အဲမပါတော့အေးတိုင်းတို့မင်းတို့ကောင်တွေ MV ရောမပါဘူးမင်းတို့နှစ်သိမ့်ပေးလိုက်ရောရိုဂျာ MV စကင်ဒါမွန်တော့အဲ့တော့တော့ကတိုးလေးဘာအေးကိုတော့နှစ်သိမ့်နဲ့အနေနဲ့တိုင်းမင်း M1 နဲ့ M2 တော့မင်းရန်ကောင်းတယ်ရောဒါပေမဲ့မင်း MV တော့မပါရောရိုဂျာစကင်မင်းတုံးငယ်ပြအဲ့တော့ပြထည့်ပေးလိုက်အဲ့တမ်းကောင်းတယ်လို့ကျွန်တော်တို့ဟာဒီဒီလက်ပုလက်ပုကမရဘူးဒီလက်ပုလက်ပုကဒီလက်ပုလက်ပုကသူကတွေ့ရတဲ့ထောင်းမှာတွေ့ရထောင်းမှာညာသူကအဲ့လိုမရဘူးသူကစိတ်နေကြီးတွေ့ရတုံးသူပိတ်တာသူပိတ်တာသူကပိတ်တာစပယ်တောင်းလာအိုက်ဆိုက်ပြီးတော့ဒီပွဲလေးကိုပြန်လို့ပဲမလာဘူးလို့ကျွန်တော်လည်းရှင်းတယ်အဲ့တော့မလဲခုနကအိုက်ဆိုက်ရဲ့ကျွန်တော်ယူနေတာလေနော်ပေဘုံမှာပေးတာပါလေဖတ်မှာတာမုစ်အင်ဖော်နိုပြန်ပြီးဖွင့်လာပေးတယ်ဆိုပြီးမပြောဘူးကျွန်တော်မဟုတ်ကျွန်တော်ဘာပါမကြည့်ကျွန်တော်ဘာပါဒီပတင်မှာကျွန်တော်မြင်တာတခုပါနော်ဘာဖြစ်လို့ဘာဖြစ်လို့သူတို့ကမဝင်တာလဲအဲ့ဗာမကြည့်နော်ဘာလို့မဟုတ်ဘလူးဘက်မလာအောင်လို့ပေါ့နော်လိမ့်ရှိတ်ကစင်တဲ့အဲ့တော့မလိမ့်ရှိတ်ကတကောင်ထိန်းထားတယ်နောက်မှာ
ဒီမှာဒီနားလေးမှာအဲဒီနားလေးမှာဗျာကြည့်ကြည့်ဒီနားလေးမှာတားမျိုးဝိုင်းချနေတဲ့အချိန်မှာဘာဖြစ်လို့သူတို့မဝင်တာလဲတာဝါထဲမှာသူတို့နည်းနည်းတော့ဝင်စပယ်စလုံးထင်ကနည်းနည်းတော့စပယ်ဝင်သုံးပြီးတင်းနေတဲ့အချိန်ဘာဖြစ်လို့တားမျိုးကကြည့်လိုက်ချက်ချင်းတမ်းမပြတ်သေးဘူးဗျာနည်းနည်းလေးတော့သူတို့အဲလစ်လည်းအက်ဒီရှိသေးတယ်ကူဖရာလည်းအက်ဒီရှိသေးတယ် right မေဒီတိုင်လည်းအက်ဒီရှိသေးတယ်ဒါပေမဲ့အဲဘာဖြစ်လို့သူတို့မဝင်လဲဆိုတာဒါကတော့ကျွန်တော်ကတော့ကျွန်တော်အမြင်ပြောပြရအောင်ဆိုတော့နည်းနည်းတော့ဝင်ပေးတင်တယ်လို့ထင်တယ်အဲအကြရင်ကျွန်တော်တို့ဟာရပူဇာပြန်လာတဲ့အခြေအနေမျိုးဆိုရင်တော့ဘတ်တယ်နည်းနည်းလေးပြန်ဆိုင်လို့ရမယ်ထင်တယ်ပေါ့နော်အရန်ဟိုဘက်ကတော့အရန်ကြည့်ဟိုဘက်ကကြည့်ရင်တော့ဟိုဘက်ကတော့အရန်တာနေရပါတော့ဒါပေမဲ့နည်းနည်းလေးသူတို့ဘတ်တယ်ဝင်ဆိုင်တဲ့အခါမျိုးကျရင်ဟာရပူဇာဥမာအဲဖိနှိုက်လို့ရရမလို့ခြေနေဖြစ်လာနိုင်တယ်ပေါ့နော်အဲလိုမျိုးရှိရပါဘူးခွင်သာပေးတယ်ဆိုပြီးမပြန်ဝင်ခြင်းနဲ့မတော့ဘူးဗျဝင်ပေးတင်တယ်လို့ထင်တယ်နည်းနည်းလေးအဲဒါကတော့ပြောရမယ်ဆိုပွဲရဲ့ပွဲ pressure ပေါ့ပွဲ pressure ပွဲ pressure ပေါ့အဲ့လိုမျိုးရှိတယ်ပါလေဒါကျွန်တော်ကမကောင်းလို့ပြောရမှာဒါပွဲရဲ့ pressure ရှိတဲ့အခြေအနေမျိုးပဲပါလားဒါလည်းကောင်းနိုင်ကောင်းတဲ့အနေအထားတစ်ခုပါအဲ့တော့မကန်ဘူးလို့မြင်တော့ပြီ track လေးအဲ့တော့ဒီတီဒီကီထပ်ပြီးတော့လိုက်လာပြီဟုတ်ပြီ roger နောက်ဆုံးဒီဟုတ်ကောဟာလောတစ်ခေါက်တော့ကန်အဆုံးသက်သွားခဲ့ပြီဖြစ်ပါလေ9မိနစ်မှာ hero k 9ကောင်မှာကျွန်တော်တို့ fake နေတဲ့ hero k တကောင်မှမရသေးဘူးဒီပွဲတော့ ai ပွဲလို့ပဲပြန်ပြီးတော့ပြောရတော့မလို့တော့ဖြစ်နေပြီသူရပြစ်ပန်းအရင် risk မှာနဲ့တို့ပြီမဲ့တာသွားရင်ပြောလို့ပဲတောက်လျှောက်ကိုတာမှာဆိုတော့ကြလေကိုလည်းတောက်လျှောက်ကိုတာနေရတာဝ3လုံးပိုင်ဆိုင်ပြီးသွားပြီဒီဘက်ကတာဝ3လုံးပဲပြီးထားရေအဲနောက်ဝင်နေတော့ဘာဖြစ်လာလဲကြည့်လာမရဘူးအဲဟိုက်ပါမပါဘူးလေပန်းနေဘာဟိုက်ပါမပါဘူးဆိုတော့အမှန်ဒါပေမဲ့ဘယ်လိုပြောရမလဲဆိုတော့နည်းနည်းလေးတော့အဲကာပေးတင်တယ်လို့နည်းနည်းကျွန်တော်အမြင်လေးပေါ့နော်ကာပေးတင်တော့ထင်ပါတယ်ကိုမတွဲဘူးဗျာပတ်တီဒီဒီကျွန်တော်တို့ဒါအိုင်ဆိုင်ရဲ့ကြောင်းထွက်မိပြီးဦးတဲ့ဂျူးသားရဲ့မေဒီယာဆိုက်ကိပြန်ပြီးတော့ပတ်တယ်ဆိုပြီးမရကူဖရာကျွန်တော်ကတန့်အောင်ကြည့်ကူဖရာဆိုတဲ့ဟီးရိုးကအဲ့လိုပဲဒါဒါကျွန်တော်တန့်အမြင်ပဲတန့်တော့ကူဖရာဆိုတဲ့ဟီးရိုးကဥမာ1ထောက်ပြီသူ1ထောက်ပြီဗျာမတွဲဘူးဗျာသူပတ်တီဒီဒီပါပဲလွဲသွားပြီဆိုရင်ပြန်ထွက်လာဖို့ကဆောင်းခတာဖလစ်ကရှိတယ်နော်သူဖလစ်ကမတုံးမတုံးလိုက်လည်းမဖလစ်ကတော့မတုံးလိုက်လည်းမဲ့သူဟိုဘက်ကလည်းဟိုဘက်ကအရင် damage တယ်အရင် share gate နေတာဟုတ်ဟိုဘက်ကနဝကတော်တော်ပြက်နဝကပြက်နေတာဟိုဘက်ဝင်လာနေဟိုဘက်တုံးပါပဲကူဖရာသွားပြဲပါဘယ်လိုမှလုပ်လို့မရတာအဲဒီကကူဖရာအဲဒီတဲမှာကျွန်တော်အနည်းဆုံး3កောင်းတော့ပါရင်တော့ဘယ်တည်းကပြောင်းလဲသွားတယ်ဒီလိုပြောင်းလဲသွားနိုင်တယ်ဒါမှလည်းမျိုးနောက်ကနေလိုက်လာပေးနေတယ်ကျဲတဲ့កောင်းနေရတယ်တောက်လျှောက်တောက်လျှောက်လိုအပ်နေရဲ့အရာတွေအဲလှုပ်တင်နေရတယ်ပုံလုံးကိုတို့လှုပ်ထားပြီးခဲ့တဲ့နောက်ပိုင်းမှာပွဲချိန်10မိနစ်တာဝါ5လုံး UK 10កောင်းဆိုတဲ့ reset တစ်ခုကို AI နေနေတော့ဒါရရှိခဲ့တယ်ဒီပွဲကတော့ကျွန်တော်ထင်တာကသူ game 3မှာတော့ကျွန်တော်ဖယ်ကွန်ကဆော့သွားတာလုံးဝကောင်းတယ်ဗျာဒါပေမဲ့ဒီ game 2မှာတော့နည်းနည်းလေးတို့လောရပါတော့အားလေးပိုင်းလောရတာတို့အဲဟီးရိုကီးတွေအများကြီးပေးလဲရတော့နည်းနည်းလေးတို့နောက်ပိုင်းပတ်တယ်ဆိုင်ပေါ့နည်းနည်းခက်ခဲသွားတယ်လို့ကျွန်တော်ထင်တယ်ဗျာဆိုတော့ game 3ကတော့လုံးဝကောင်းပါတယ်တို့ဆော့သွားတဲ့ပုံစံလေးလုံးဝကောင်းတယ်ပြည့်ရင်းနဲ့ပဲကဲဝင်လို့ရအောင်တော့ game 1လည်းကောင်းတယ်တို့ game 3လည်းလုံးဝကောင်းပါတယ်ဖယ်ကွန်ကတစ်ခေါက်သူတေးတာ3កောင်းအောင်ရှိရဲ့ဗျာ oh my god ဟီးရိုကီးတကောင်းမှမရသေးဘူးအရှင်မှာတစ်ပတ်က roger 703 oh lo lo ကျွန်တော် hyper တကောင်းပြီးတော့ fighter ကြီးဖြစ်တယ်ဟဲ့မသေးပါဘူးလားတလေးမှာသူကြည့်တော့ကြည့်နေသေးတယ်ဟာရဘူဇာလည်းဒီ first floor ဆိုတော့ကြာလေအရင်ကြီးသူဝင်ပြီး defend မှာတော့မဟုတ်ဘူးလိမ်းနဲ့ရှင်းပြီးတော့ပဲဘာညာပေါ့နော်အဲ့လိုမျိုးလုပ်မယ်ဒါပေမဲ့ဟိုဘက်က low ကတော့ mega lane ကိုတက်လာခဲ့ပြီဖြစ်ပါတယ် mega တလိန်တစ်ခါလေးရမလားမသိကြည့်ရမယ်ကူရာထောက်ပြတ်တော့ချိုးစားနေပြီဒါပေမဲ့ low ဝင် two chat နဲ့တော့ okay show သွားပြောရင်းဆိုနေကူဒီကအဲ့လိုနည်းနည်းနှိမ်သွားတဲ့ဟာကြောင့် Selena မူရမှန်တယ်ကိုကဘာမှလုပ်လို့မမရတော့ဘူးကဲလို့လည်းမရလို့ဖြစ်သွားပြီနည်းနည်းကြံနေရဲ့အဲ့တော့မှ8ထပ်ပြီးတော့ကုပ်ပြတ်တော့ချိုးစားနေရဲ့ဂျိုင်းမှာတစ်ဖက်မှာ YF Inferno မလောက်ဘူးထပ်ပြီးတော့ပဲပေးဆက်လိုက်ရပြန်ပြီထပ်မှာဂျုံသွားတဲ့ Medi တော့ပဲထပ်ပြီးတော့လပုထပ်ပြီးတော့ဆုံးသက်ထားတဲ့ဂျိုင်းမှာ Ken Silent နှစ်ကောင်ပဲကြံတော့တယ် Game 2ကတော့လုံးဝတေးရသွားပြီဗျ AI အတွက်ကတော့လုံးဝ Hero K မပေးလိုက်ရပဲနဲ့ဆော့ပြသွားတဲ့ AI eSport ရဲ့